sorry ပါမခင်မင်းနေတဲ့သူတွေမဖိတ်ဖြစ်လို့ပေါ့နော်မင်္ဂလာဆောင်လေးကိုဒီလိုပဲအဲချေးယုံလေးပဲချစ်ပါရှင်လိုက်ပါတယ်ဆာနော်တကြတကယ်တင်နေအောင်မယ်အာဒါကဟိုအစီတို့မနစ်ကပေါ့နော်မနစ်ကမိကအောင်ခင်စင်ရဲ့အဲ2024ကလန်ဒါပေါ့2024ကလန်ဒါအတွက်ကိုရိုက်ပေးဖြစ်တာရှင်အဲ့ဒါဒဝယ်မှာစိတ်ရိုက်ထားတာပေါ့နော်အဲ2024ကလန်ဒါအတွက်ရိုက်ပေးထားတာအဲ့ဒါကိုအခုကိုကျွန်တော်လည်းတင်လိုက်တော့မဖိတ်ဖြစ်တာမဖိတ်ဖြစ်တာအားနာပါတယ်ကျွန်တော်တို့အဲ့လိုမျိုးတင်လိုက်တော့စီရလည်းပြန် share ပြီးတော့အဲ့လိုလေးပေါ့အဲဒီလိုအတိမဖိတ်ဖြစ်တာအားနာပါတယ်ဘာညာယူတော့ share လိုက်တာပေါ့နော်တချို့တကယ်ထင်ကြတယ်အဲတကယ်ကြီးလားညီမလေးတကယ်ကြီးဆောင်းလိုက်ပြီလားအဲ့လိုလာမေးကြတာရှိတယ် CB မှာလာမေးကြတာလည်းရှိတယ်ပေါ့နော်အဲ့ဟဲ့အပြန်ပြောရတယ်မဟုတ်ဘူးလို့အဲ့ဒါပြည့်ကတိရိုက်ထားတာလို့ကြမ်းကြေသွားမယ်เนาะအဲ့လိုတင်တဲ့သူတွေကကြမ်းကြေတက်တယ်အဲ့လိုတင်တဲ့လည်းကြမ်းကြေတက်တယ်လို့လာမှန်းကြတယ်ပေါ့เนาะအဲနောက်တစ်ခုဆိုမတင်ရတော့ကြမ်းကြေမှာဆိုလို့ယောက်ျားမရမှာဆိုလို့အော်ကရှင်ဒီ verify လေးပေါ့နော်အာမိမိခင်ဆန်း window နဲ့ဆရာပြီးဆိုအောင်တို့လုပ်မယ်ပွဲလေးပေါ့အဲ့မှာအာဆရာမိမိတို့ကဟာဒီပွဲလေးမှာရှောက်ဖို့ပြောလို့ပေါ့နော်ဖိတ်တာလို့အဲဒီပွဲလေးရှောက်ဖို့တက်ကိုဒီနေ့ကတော့မီဒီယာမိတ်ဆက်ပွဲလေးပေါ့ရှက်ဟုတ်အဲ့ပွဲလေးတက်တာပါအဲဆိုဒီဖစ်တေကအခုဒီရပြန်มาတွားมาဆိုတော့ဘာပုံစံဝင်ရမလဲတော့ဒီသိကြတာတော့သူတို့သမီးပေါ့နော် wedding fair ဆိုတော့သူတို့သမီးလုပ်နေရတာလဲတပတ်မှာ2ရက်လောက်လုပ်နေရတာပေါ့အာဟုတ်ကဲ့လာတလုံးမှာတော့စီတော်တော်များများ commercial ပေါ့နော် commercial တွေပဲလုပ်ဖြစ်တာများတယ်ပြီးတော့အခုက wedding fair chain ဆိုတော့ show တွေရောက်ဖြစ်တယ်အဲ show ဒီလတိုင်းမှာဆို show 6ပွဲလောက်တောင်ရှိမှတင်နေရောက်ဖြစ်တာအဲရှေးလာဆိုလို့ရှိရင်မန္တလေးမှာတော့ရောက်တယ်အဲအဲ့လိုလေးပေါ့နော်အဲ့ဒါအာချောင်းတာအဲ့ဒါအာချောင်းတာအာချောင်းတာတခြားမဟုတ်ဘူးသူရဆောတင်ထားတယ်ဘာလဲစီဆိုင်ပန်ရှင်သားအလက်ကောင်တယ်ဟာတူတယ်လားဟာစီဆိုင်ပဲရတော့ဗာလဲပေါ့အမစစဩကိုကစီဆိုင်နေဟာဖြစ်နေရတော့ try ဖြစ်နေတဲ့သူအဲ့လိုရေးရတယ်အဲ့နိကက်ပရှင်ကခိုးမယ်လို့ဆိုပြီးတော့သူကက်ပရှင်ခိုးပြီးတော့စီဆိုင်ပဲရှင်သမီးဆိုပြီးတော့အားချောင်းလာတကယ်တော့ဘာမှမဟုတ်ဘူးအောက်မှာလာခွေကြတာပေါ့နော်အဲ့စီဆိုင်ပဲရှင်သမီးဆိုလို့ရှိရင်တော့ကတ်ထားမှရမယ်တို့အဲ့တရားမလားဒီကတော့အဲ့လိုအခွေသဘောလေးတင်လိုက်တာပေါ့အောက်မှာလဲဝိုင်းနှောက်ကြအောင်တမင်အဲ့လိုရေးလိုက်တာပေါ့နော်အဲ့ကိုကလဲစီဆိုင်တိုးရတာ try ဖြစ်နေတော့လေ